Minglavashin, DVB Omit and Jay, now so yard renego, tin set pimaba. The man again the renewake about renewing air to Akasad renegule, shoes are Jayamabashin. Well, I'm your name, Shemaka, yes, can nipa winching, you are the rego, near Sunqua, Tatuabo, Sikonsi Tatariga, say kindly bare. Katam your name, Jautonji, you are Poji Jountema. You are the young as a job, pay me nebby, less she a chain tea. At this 18 ago, Matia de Bulo, you are the dear gap, your bare. Did ringo to touch and that people tavarishin? စစ်ကောင်စီကလော့ခ်ဒေါင်းချထားတဲ့စကိုင်းတိုင်းဝက်လက်မြို့နယ်ရှမ်းမကားရွာထဲမှာဒေသရင်းPDF တွေကမိုင်းဆွဲတိုက်ခိုက်တာပျောက်ကြားပစ်ခတ်တာတွေပြုလုပ်နေတာကြောင့်ရှမ်းမကားရဲစခန်းအနီးပတ်ဝန်းကျင်မှာနေထိုင်တဲ့ရွာသားတွေကိုနေရဲစွန်ခွာထွက်သွားဖို့စစ်ကောင်စီတပ်သားတွေကစီခိုင်းနေတယ်လို့ဒေသခံတွေကပြောပါတယ်ကျွန်းလန်း29ရက်နေ့မနက်ပိုင်းကစပြီးလက်ရှိအချိန်ထိစစ်ကောင်စီကစကိုင်း
င်းစင်းတဲ့လူတွေတော်တော်များများကိုစစ်ကောင်စီကမီးရှို့ဖျက်ဆီးခဲ့တာကြောင့်ဒေသခံပြည်သူတွေဟာစောင့်နေအခက်အခဲတွေနဲ့ရင်ဆိုင်နေရပါတယ်။နီးကတော်ကိုရစ်တက်ပြီးထောင်ထားတဲ့မိုင်းကိုသူတို့ကင်းပုံဝင်လို့ဒီမှာမိရနေမှာတိုင်းမိုင်းနှလုံးကိုအဲ့ဒါချင်းကြသူတို့ကစကားနဲ့ပတ်ဝန်းကျင်အင်ဂျီကိုစစ်ကောင်စီကကောင်းနေရပဲရှုခိုင်းတာသူတို့ကပဲကန်းကျင်နေတာတောက်ကြလို့ရှိတာပါအရင်ကမီးရှို့ပြီးတော့ကလေးကပြည်သူတွေကရတဲ့ပြည်သူတွေတင်ရှုတင်ရှုလိုက်တဲ့နေတင်နေတိုက်တဲ့ရွာလေးတွေတော့ရွှေ့ပြောင်းပြီးတော့ငင်းနေကြတာတော်တော်လေးညှော်ရှိနေပြီသူတို့မီးရှို့ပြီးလုပ်ပြီးကြတယ်စကိုင်းတိုင်းထပ်ပိုင်းကတာမျိုးနယ်မှာစစ်ကောင်စီတပ်သားတွေကရွာတွေထဲကိုအင်အားများပြားနဲ့ဝင်ရောက်ပြီးပစ်ခတ်တပ်ဖြတ်တာတွေပြုလုပ်နေတယ်လို့ဒေသခံတွေကပြောပါတယ်။ကတာနယ်ကြောက်ထုံကြီးရွာကိုဇူလိုင်29ရက်နေ့ကစတင်ဝင်ရောက်ခဲ့တဲ့စစ်ကြောင်းဟာဖုန်ကြီးကျောင်းတို့မှာဝင်ခုနေတဲ့ပြည်သူ350ကျော်ကိုဖမ်းဆီးထိန်းချုပ်ထားတယ်လို့သိရပါတယ်။စစ်ကောင်စီတပ်သားတွေကဇက်တိုက်ဖမ်းဆီးတပ်ဖြတ်နေတာကြောင့်အချိန်ကြီးသေးစိတ်ကိုအချိန်6ရက်ကြာတဲ့အထိမသိရသေးဘူးလို့ရွာသားတယောက်ကပြောပါတယ်။9ရက်လောက်ကြာသွားပြီးတဲ့အခါကျတော့ပြည်သူတွေကလည်းအရင်စစ်တပ်တွေကိုအောက်မှလို့ပေါ့။ပြည်သူတွေကမတိမ်မနဲ့ကြောက်ထုံကြီးရဲ့ဖုန်ကြီးကျောင်းလေးကိုပေါ့ဝင်ပြေးကြတာပေါ့။350လောက်ရှိရပါတော့เนาะအဲ့လိုဝင်ကြည့်ကြတဲ့အခြေအနေမှာပထမစစ်တပ်တွေနဲ့မတူဘဲနဲ့ကျောင်းဝင်းထဲမှာရှိတဲ့ပြည်သူတွေကိုလည်းဘယ်မှမထွက်ရဆိုတော့တန်ခါးအထက်ထက်နဲ့သူကလုံခြုံရေးတွေပေးပြီးမှပိတ်တိမ်ပုံဖမ်းပြီးတဲ့လူတွေကိုညိုင်းနဲ့အဖျက်အဲ့ဒါမျိုးတွေလည်းလောက်တာရှိတယ်ဗျလူပေါင်း350ဖုန်းကျောင်းကရှိပြီးမှအပြင်မှာကျွန်တော်တို့မိသားတုံးတရဲ့အဆောက်အဦထဲမှာယောက်ျားလေးတွေဖမ်းတယ်အပြင်မှာမိတဲ့ဟာတွေမိန်းကလေးတွေဖမ်းတယ်အဲ့ဒါမျိုးတွေထိရှိပြီးမှအဲ့ဒါတွေကိုဘာလောက်လိုက်တယ်လဲဆိုတာကိုမှအခုချိန်ကြီးကျွန်တော်တို့မသိရသေးပါဘူးဗျစစ်ကောင်စီရဲ့ထုတ်စစ်ကိုတုံ့ပြန်မှု PDF တွေကကြိုးစားပေမဲ့လက်နက်နဲ့ရိခါလိုအပ်ချက်ကိုဖြစ်စီဖို့အခက်အခဲတွေရှိနေတယ်လို့ဇီရိုးပြောက်ကြားတပ်ဖွဲ့ခေါင်းဆောင်ကပြောပါတယ်။ဇီရိုးပြောက်ကြားတပ်ဖွဲ့ကအာလာဝကချဲလန်ဆိုပြီးလက်နက်ခဲအဝယ်ဖို့ကြိုးစားနေပေမဲ့လက်ရှိအချိန်ထိမြန်မာ့ဝင်ပမာဏကိုမရသေးဘူးလို့ဆိုပါတယ်။ယူရိုးနိုင်ငံမှာရှိတဲ့ကျွန်တော်တို့မြန်မာနိုင်ငံသားတွေကလည်းအားကောင်းပါတယ်။နောက်ဩစတြေးလျတို့ဘာလို့လဲကျွန်တော်တို့လူငွေတွေကိုတကားမှမရဘူးမြေကျွန်တော်တို့ဒီဝင်ရောက်လာတာမျိုးရှိတယ်ပေါ့နော်။အားတက်ဖွဲ့ရရှိပေမဲ့လို့ကျွန်တော်တို့ရက်ကလေး20လောက်လိုပါသေးတယ်။အာလာဝကချဲလန်လေးပြီးဖို့ရပေါ့။အဲ့အတွက်ပြည့်မိအောင်ပေါ့နော်။ဒီလိုမျိုးမှာရှိတဲ့မိဘပြည်သူများအနေနဲ့ပါဝင်လှူဒါန်းပေးဖို့ကျွန်တော်ကတော့ဟုတ်ဖိတ်ခေါ်ပါရစေ။စစ်ကောင်စီကမြေပြင်မှာထိုးစစ်တွေဆင်နေတယ်လို့ကူးကန်နေတဲ့ PDF တွေအာယုံထွေပြအောင်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ရဲ့နာမည်ကိုသုံးပြီးနိုင်ငံရေးကစားဖို့လည်းကြိုးစားနေတာပါ။စကိုင်းဒေသမှာ PDF တွေနဲ့ပြည်သူတွေအများပြအခက်အခဲဖြစ်နေတာဟာဒေသတွင်လက်နက်ကိုင်အဖွဲ့အချင်းချင်းညီညွတ်မှုအားနည်းတာကြောင့်ဖြစ်တယ်လို့ CDM တက်မတော်အရာရှိတယောက်ကသုံးသပ်ထားပါတယ်။ကျွန်တော်တူတချမ်းသာပါ။စကိုင်းတိုင်းမြောင်မြို့နယ်ကြောက်ရည်ရဲစခန်းကိုဩဂုတ်လ3ရက်ညနေ 9:00 ခွဲလောက်ကပျောက်ကြားဝင်ရောက်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီဘက်က3ဦးသေဆုံးပြီး10ဦးထဏ်ရာရရှိခဲ့တယ်လို့ MSPDF ကထုတ်ပြန်ပါတယ်။စကိုင်း KI အမှတ်လေးတက်ရင် MSPDF နဲ့မဟာမိတ်တပ်ဖွဲ့15ဖွဲ့ပူးပေါင်းပြီးပျောက်ကြားစနစ်နဲ့ဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးတပ်ဖွဲ့တွေမဟာမိတ်တပ်ဖွဲ့တွေအနေနဲ့ကြီးလုံလောက်မှုရှိရင်စခန်းသိမ်းနိုင်မှာဖြစ်ပြီးကြည်အားမလုံလောက်တာကြောင့်စခန်းမသိမ်းနိုင်ခဲ့ဘူးလို့ MSPDF ပြန်ကြားရေးတာဝန်ခံကပြောပါတယ်စစ်ကောင်စီလက်အောက်ခံမြောင်မြို့ရဲစခန်းကို MSPDF နဲ့မဟာမိတ်ပူပေါင်းအဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့တာ17ကြိမ်ရှိပြီလို့ MSPDF အဖွဲ့စီကသိရပါတယ်ဒါ့အပြင်ဆက်အနာရှင်အမြင့်ပြတ်တဲ့အထိဆက်လက်တော်လှန်တိုက်ပွဲဝင်နိုင်ဖို့ MSPDF ကပထမဦးဆုံးပြုလုပ်တဲ့အညာတခွင်ပြပြဆင်ဖို့ဇင်ရော်လေးများနဲ့ပွဲကမဲ့ကမ်ပိန်းကရောင်းရတဲ့ရာဂိုင်နှုန်းဟာ30ရာဂိုင်နှုန်းသာရရှိသေးတဲ့အတွက်ပြည်သူတွေပါဝင်အားဖြည့်ပေးဖို့မြစ်တာရက်ခံထားပါတယ်ရှင်
Sakai time, Mingi Mune, Makoto, Yabago, Ogola, Lea, Mnep Banga, Ianiapa, Sikonsi, Sitonga, Sitjon to Wiam Lare, Dre, Anina, Tiwaga, Tongue, Chida, Dita, Canwe, Tapi, Ding Shao Niare, Lutia Bare, Eddie Sitonga, Glim Yogani, Mingi Mune, Downwind, Tong Bago, Satin, Sitjon, Tulara, Pippi, Downpu, Benset, Talker, there you are, Sare, Pusoti, Yaga, Purego, Cosan B, Tiwarego, Sitjon, like Tony Dava. စကောင်စီစစ်ကြောင်းဟာမော်တော်၈စီးနဲ့ချင်းတွင်းမြစ်ကိုဖျက်ပြီးမောက်ကတော်ရွာကိုစစ်ကြောင်းထိုးလာတာကြောင့်မောက်ကတော်ရွာပါဝင်နီနာကျေးရွာကဒေသခံတွေဟာစိုးရိမ်ကြောက်လန့်ပြီးထွက်ပြေးတိမ်းရှောင်နေရတယ်လို့မင်းကင်းဒေသခံတဦးကပြောပါတယ်စကောင်စီစစ်ကြောင်းထိုးလာတာကြောင့်မောက်ကတော်ရွာမုတ်သားရွာဆလဲပြင်းရွာအင်ပင်လှရွာအလဲကြောင်ရွာထမ်းမင်လှရွာစားတဲ့ကျေးရွာက ထောင်ထဲချီတဲ့ဒေသခံတွေဟာနေရာစွန့်ခွာပြီးထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေစီကတည်ရပါတယ်ရှင်။စကိုင်းတိုင်းပလဲမြွနဲ့အတွင်းကမင်းတိုင်မင်ကျေးရွာနဲ့ငပြောတော်ကျေးရွာမှာအခုလ၄ရက်မနေ့9နှစ်လောက်ကအင်အားတရာကျော်ပါတဲ့စစ်ကောင်စီတပ်နဲ့ပြည်စောတိပူးပေါင်းစစ်ကြောင်းဟာကျေးရွာအတွင်းကိုဝင်ရောက်ပြီးပြည်သူပိုင်ပစ္စည်းတွေကိုခိုးယူနေတယ်လို့ပလဲအင်တာတိန်မန့်အဖွဲ့ကထုတ
ပြောတော့ဒီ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 တော့
ပြည်တိုင်းရှောင်သူတွေကိုရက်ကျေပါအဖပကဖရပ်ဖွဲ့စီတွေကနေရာထိုင်ခင်းစားတောက်တွေကူညီပေးထားတယ်လို့ဒေသခံတွေစီကသိရပါတယ်အဲ့ဒီပူပေါင်းစစ်ကြောင်းဟာလမ်းမှာတွေ့ရှိတဲ့ပြည်သူ၃ဦးကိုဖမ်းဆီးသွားပြီးနောက်ရွာထဲမှာထားခဲ့ကြောင်းနဲ့အဲ့ဒီနောက်နောင်ရိုးတော်တိုင်းနဲ့ချောင်းဦးတော်တိုင်းကိုရောက်ရှိနေတယ်လို့ဒေသခံတွေစီကနေသိရပါတယ်ရှင် အကောလာလေးရဲ့နေ့လယ်12:00ကျော်လောက်ကရှမ်းပြည်မြောက်ပိုင်းကြောက်မဲမြို့နယ်နောင်ပိန်နဲ့ဂုတ်တွင်ကြားကစီးပင်အနီလာရှိုးမန္တလေးကာလမဘုံမှာစစ်ကောင်စီနဲ့အမြင်မသိလက်နက်ကိုင်အဖွဲ့တို့တိုက်ပွဲဖြစ်ပွားရာမှာစစ်ကားတစ်စီးဘော်ကစစ်ကောင်စီတပ်သားအများပြားတေဆုံးခဲ့တယ်လို့ခီးသွွားရေးစီကနေသိရပါတယ်ဂုတ်တွင်စီးပင်နားမှာတိုက်ပွဲဖြစ်ပွားခဲ့ရာလမ်းခေတ္တပိတ်သွားခဲ့ပြီးလမ်းပြန်
ဒီကိစ္စကိုအရေးကြီးတဲ့ဆက်သားတွေလက်ကတဲ့လိုမျိုးမြင်လို့မကောင်းဘူးလို့ခီးသွားတူကပြောပါတယ်။နှစ်ဖက်တိုက်ပွဲအတွင်းစစ်ကောင်စီတပ်ကတိုက်ဆုံတဲ့အရေးအတွက်ကိုလုံခြုံရေးအရာအတိအကျမသိရကြောင်းနဲ့ဖြတ်တန်သွားလာနေတဲ့ကာသေးတစီတီထိမှန်ခဲ့ပြီးအရသာပြည်သူထိခိုက်ဒဏ်ရာရရှိတာမရှိဘူးလို့ဒေသခံတွေစီကနေသိရပါတယ်။ အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုအခြေအနေနဲ့ဘယ်ဖွဲ့စီကဆိုတာကိုDVB အနေနဲ့သိချတည်မပြုနိုင်သေးပါဘူး။ဇူလိုင်လ10ရက်နေ့ကကြောက်မယ်မြို့နယ်နန်းတွေရွာနေမှာစစ်ကောင်စီနဲ့TNLA တို့တိုက်ပွဲဖြစ်ပွားခဲ့ပါသေးတယ်ရှင်။DVB ဥမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်။